ဆရာနာရှင်လောက်ကလူမျိုးရေးအတွက်မြန်မာပြည်သူလူထုရဲ့လက်ရှိကြိုးပမ်းအားထုတ်မှုတွေအပေါ်လေးစားအသိမှတ်ပြုကြောင်းရခိုင်တပ်တော်အေအေကပြောလိုက်ပါတယ် We fight for freedom တထောင်းနဲ့ဆယ်ရွေးကောက်ပွဲမတိုင်မီကတည်းကနားလည်မှုယူပြီးပြည့်ရက်ထားပေမဲ့ဆရာနာတင်ပြီးတဲ့နောက်တနေ့အကြာရခိုင်ပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေပြန်လဲဖြစ်ပွားနေတဲ့အခြေအနေတွေပါဝင်စစ်ကောင်စီရဲ့ငြင်းငြင်းဆွေးနွေးဖို့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးအေအေရဲ့ပြောရေးဆိုခွင့်ရှိသူခိုင်တုခကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့ဆရာခိုင်တု
ရွေချက်ရှိနဲ့ဒါထိုးစစ်ဆင်လာတာလားဒါမှမဟုတ်ဖက်နဲ့ဒါမတော်တဆပေါ့နော်ထိတွေ့မှုဖြစ်ပေါ်တာလားခင်ဗျဒီဟာကလည်းဒီလိုတော့ဒါဒီတော့ဒီနေ့လိုက်တယ်လို့ပြောတယ်နော်ဒါအဲ့လိုမျိုးလို့ကအဲဒါကြောင့်လည်းဒီဒီအရာကအဲ့ဒါကဒါကလည်းသူတို့ဆိုတာတော့ဒီဒီမတိုင်းခဲအဲ့ဒီမှာသူကလည်းဒီလိုပဲဆက်ဆံတယ်ဒါကကျန်တယ်လို့ပြောတယ်ဒီတိုင်းကတော့ဒီနေ့လို့မဆောင်တဲ့ဒီမက်ဆန်ဒါမကြားတဲ့နောက်တိုင်းကစားပြီးတော့ဒီမှာသူကတော့ဒီလိုဒီတိုက်ရှိတန်းတာပြည်တယ်အဲ့လိုမျိုးတွေလောက်လာပါဘူးဒီတစ်ပြင်းတော့ဒါဒေတာကစီစီကြီးကြီးဒီကျေအဲ့ဒါကြီးကရိုက်တာဖြစ်တဲ့ခံတီတာဒီတွားတယ်နော်အဲ့ဒါတွေကိုဒေတာတွေတန်းတာတာတွေလောက်လာတာရှိတယ်နောက်ဒီတခြားအဲ့ဒီကိုယ်ရင်းကြမ်းမှုတွေလည်းပဲဒါကတစ်ချက်တည်းကဒီလိုဒီမျိုးတွေလည်းပဲဒါဒီရှိနေတယ်အာတော့ဒီအောင်ပါဒီလိုဒီအကြောင်းအရင်းကြီးပြပြတယ်မှာလက်တာရှိတယ်ဟုတ်ကဲ့ဒီအောင်ဒီအတွက်မျိုးကြီးတွေမှာအဲဒီလိုအဲမတ်မထောက်ခံရကြတယ်နော်အဲ့လိုမျိုးဒီဟိုရာသီတွေအပြားဓမ္မဒါပြရပြီးတော့ပြည့်စုံရာရှိတယ်ဟုတ်ကဲ့နောက်ပြီးဒီအဲဒီအာပြည့်အားရရှိရတယ်နော်ဒီလည်းလည်းအားလိုလက်ပါလိုပြည့်တာလို့အဲ့ဒါမျိုးလေးဒီလိုအဲဒီလိုကျောင်းမှာလက်တာရှိတယ်အဲ့တော့ဒီဒီနောက်ပိုင်းမှာလည်းဒီကျွန်တော်တို့လည်းတိုက်ပွဲကတုံးရင်ဖြစ်ပြီးတော့ပြောရတာဟုတ်ကဲ့ပထမတော့ဒီဒီဇင်ဘာလချင်းမှာဖြစ်တာပေါ့နော်ဒီနောက်ရတယ်ကျွန်တော်တို့ဒီဖေဖော်ဝါရီလ4ရက်မှာဖြစ်တယ်အခုဒီနောက်ဆုံးအချိန်ကတော့ဖေဖော်ဝါရီလ6ရက်နေ့ပေါ့ဒီ3ချိန်အတွင်းမှာနှစ်ဖက်ထိခိုက်ကြဆုံးမှုအခြေအနေရောဗာများပြောပြနိုင်မလဲဆရာခိုင်ဒုက္ခကျွန်တော်တို့ကတော့ဒီဖေဖော်ဝါရီလ4ရက်နေ့ဒီကတိမှာဒီမနက်ကပြက်ကတည်းကလည်းဒီပြက်တဲ့ပြက်တဲ့လေကျန်တဲ့မပြောက်တတ်တဲ့လားရှိတယ်။ဒါတော့ဒီမနက်ကပြက်ကတော့ဒီဖေဖော်ဝါရီလ4ရက်နေ့ဆိုရင်6ရက်နေ့ဆိုရင်အဲ့ဒါတွေပါတယ်ဒီကတိပြက်တတ်တဲ့လူတွေရှိတယ်။ဒါမဲ့ဒီအရင်တည်းအတိအကျကတော့ဟိုလုံးလုံးကိုတိုးပြခတ်တာ။ဟုတ်ကဲ့တချို့သုံးသက်တာကတော့လေဒါစစ်ကောင်စီအနေနဲ့ကဒါမကြခင်မှာ ICJ မှာသွားပြီးတော့မှအမှုရင်ဆိုင်မှုရှိတဲ့အတွက်ဒါကိုဟိုဒီရခိုင်ပြည်နယ်မှာတိုက်ပွဲဖန်နေတယ်ဆိုပြီးတော့မှသုံးသက်ကြတာပေါ့လေအဓိကတော့ဒီသူတို့လက်သုံးစကားဖြစ်တဲ့ဒီလက်နက်ကင်ပေါ့နော်လက်နက်ကင်တောင်းညမ်းသူတွေပေါ့နော်သူတို့လက်သုံးစကားဖြစ်တဲ့လက်နက်ကင်တောင်းညမ်းသူတွေကိုရှင်းလင်းတဲ့အတွက်ဒီလူတွေထွက်ပြေးရတာပေါ့လေသူတို့ကြောင့်မဟုတ်ဘူးဒါကိုပုံဖော်ခြင်းနဲ့အတွက်တိုက်ပွဲဖန်နေတာပေါ့လေဒီလိုမျိုးသုံးသက်ချက်တွေနဲ့ပတ်သက်လို့ရောဟိုဗာများပြောခြင်းလဲခင်ဗျဒီဟာကတော့အဲ့လိုမျိုးဆက်ပေါင်းကြတော့ဟိုတွေးလို့တော့ရတာပေါ့ဗျာဒါပေမဲ့လို့အခုလက်ရှိမှာတော့ဒီအဲ့ရကတော့ဒီသူရဲ့အဲ့ SCP တောင်းဆောင်ကိုဆက်ကြလို့ရဲ့ဒီမလေးကပဲသူတို့ဒီဟိုဉာဏ်ကြီးကိစ္စကိုဒီလိုပြောတာရှိတာပေါ့ဒီမှာတိကျတဲ့ကမလေးကပြောပြတာဟုတ်ကဲ့တော့တစ်ဖက်မှာအဲ့လိုမိန်းကလေးစကားကိုပြောနေတယ်လည်းပဲအဲတစ်ဖက်မှာဒီကိလက်တွေ့နေကြမှာတော့ဒီမှာတိကျပက်ကနေပြီးတော့ဟိုဒီတင်းနေရတဲ့ရခိုင်ပြည်သားကိုလာပြီးတော့ထိုးသိမ်းနေတာအဲဒါကတော့ဒါတော်တော်လေးဟိုတန်တရားဖြစ်ပြန်ရှိတာပေါ့နော်အဲဘာကြောင့်လဲပြောကြည့်ဒီလိုမျိုးတစ်ဖက်မှာမိန်းကလေးစကားပြောနေပြီးတော့တစ်ဖက်မှာထိုးသိမ်းလာလို့ဖြစ်ဆိုတာကဒါတစ်ဖက်ရင်ကျစ်မှုတခြားရေးကိုဒါအများကြီး
အနောက်ရှေ့အတားစီကိုဖြစ်နေတာပေါ့ဟုတ်ကဲ့ဒါနဲ့ဆက်ဆက်ပြီးတော့မေးချင်တာကဒီ NCA မထိုးထားသေးတဲ့အဖွဲ့တွေကိုစစ်ကောင်စီကညဉ့်ညဉ့်ဆွေးနွေးဖို့ဆိုပြီးတော့เนาะကြေညာချက်ထုတ်ပြန်တာမနေ့ကပဲเนาะကြေညာချက်ထုတ်ပြန်ပြီးတော့မှသူတို့ဖိတ်ခေါ်ပါတယ်ခင်ဗျဆိုတော့ဒါနဲ့ပတ်သက်လို့ NCA မထိုးထားတဲ့ ULAA ရဲ့သဘောထားကိုသိပြစီခင်ဗျဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ချီကိုဘယ်ရောက်ဝင်ဆက်ပြီးပြောဆိုလာတာမျိုးတော့မရှိသေးဘူးကွာနောက်တစ်ချက်ကတော့ဒီကျွန်တော်တို့ရဲ့ဒီရောက်ပိုင်းမဟာမိတ်ဒီတော့အပေးကြီးတဲ့ဓာတ်ရင်းမှာတက်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါတိုင်းပဲဆွေးနွေးတာမလုပ်ရသေးဘူး။ဒါကြောင့်မို့လို့လုံးလုံးချင်းမှာတော့ဒီအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကဘာမှမရှိသေးဘူး။မရှိသေးဘူး။နောက်တစ်ခုကတော့စစ်ကောင်စီဘက်ကနေဒါရွေကျဲရှိရှိနဲ့မှထိုးစစ်ဆင်လာတယ်ဆိုတော့ဒီလက်ရှိတိုက်ပွဲတွေနဲ့ပတ်သက်လို့အေးအေးအနေနဲ့ကဘယ်လိုတုံ့ပြန်သွားမလဲခင်ဗျ။ကျွန်တော်တို့ကတော့ဒီမြန်မာစစ်တပ်ရဲ့ဆွေးနွေးလှုပ်ရှားမှုပေါ်မှာကိုကြည့်ကြည့်တော့ဒါတော့အဲ့လိုကျွန်တော်တို့ပြန်လေကြီးတဲ့ပြန်ကြံလောက်ဆောင်သွားပြီးရှိနေတာဟုတ်ကဲ့ပြီးခဲ့တဲ့နှစ်2021ဆရာနာတင်ပြီးတဲ့နောက်ပိုင်းမှာတော့ဒါဗမာလူထုကပါအုံနဲ့ကျင်းနဲ့မှပါဝင်လာပြီးတော့မှဆရာနာရှင်ကိုလက်နက်ကင်တော်လှန်နေကြတာအခုဆိုရင်တော့တော်တော်လေးလဲဟိုခီးရောက်အားကောင်းလာတဲ့အခြေအနေရှိတာပေါ့လေဆိုတော့ ULAA အနေနဲ့ဗမာလူထုကိုဗာများသတင်းစကားပါခြင်းလဲခင်ဗျာဟိုကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ရက်ကြီးကလမ်းစဉ်တိုင်းလေကျွန်တော်တို့ကတော့တော်တော်တိကျနေပြီးတော့ရှိခဲ့နေတာဖြစ်တယ်။ဟိုဒါပေမဲ့လည်းပဲဒီတစ်ခါမှာဒီမာပြည်သူလူထုရဲ့ဒီဆရာနာရှင်လောက်ကလမ်းမြောက်ရေးကျိုးပန်းအားထုတ်မှုတွေကိုကျွန်တော်တို့အနေနဲ့ကလေးစားအတိအထပြုတယ်ဆိုတာတော့ဒါကျွန်တော်တို့ဘက်ကဟိုကြေညာပြီးတော့ရှိတယ်။ဟိုဒါကြောင့်လည်းဒီလိုရှိရင်အခုဒီပြောရမယ်ဆိုလို့ရှိရင်တော့ဟိုအရင်ခေတ်အဆက်ဆက်ပေါ်ကြတယ်ဒီမြန်မာဒီမနီဒီလူထုကဒီလိုကပြောမယ်ဆိုလို့ရှိရင်တော့ဒီပြည်နာရှင်ခိုင်ပြင်ကြီးဟိုဒါတဲ့ဒီဒီမိုကရေစီဟိုရရှိရေးကိုဒါအဓိကနေပြီးတော့တွေးကြည့်ပြီးတော့မှဟိုလောက်လာကြတာဖြစ်တယ်ဒါပေမဲ့လို့ထူးခြားချက်ကဒီအခု2020ပေါ့နော်ဒီ2020ဖေဖော်ဝါရီလတည်းနေ့စစ်ကားကဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဟိုမြန်မာပြည်သူလူထုကဒီပြည်နာရှင်စနစ်အမြင့်ဆုံးကြီးတွေးကြည့်ပြီးတော့မှဒါလည်းလည်းကင်ပြီးတော့တော်တော်လာကြတာကိုသိရတယ်။ဒါကတော့ပြောမယ်ဆိုရင်တကယ်ဒီဥစ္စာပေါ်မှာဒီထူးခြားတဲ့ဖြစ်ပျက်တိုးတက်မှုကိုပြောလို့ရတာပေါ့။တစ်ခါတော့ပြောမယ်ဆိုရင်တော့မြန်မာပြည်သူလူထုဟာဒီမြန်မာစစ်တပ်ရဲ့ဒီခေတ်ဆက်ဆက်တိုင်းရင်းသားဒေသတွေမှာဘယ်လိုခိနဲ့ရဲချက်ခဲ့တယ်ဆိုတဲ့ဟာကိုမြန်မာပြည်မနေပြည်သူလူထုကအခုမှပဲသဘောနဲ့ဒီဟိုတိုင်းဒီခံစားရတယ်ကိုကျွန်တော်တို့ကတော့အဲ့ဒါသဘောပေါက်ပါမယ်နော်ဟုတ်ကဲ့အဲ့ဒီလိုဟိုဖြစ်လာတဲ့ဒီအခုဒီဥစ္စာပေါ်တန်းလေးပွင့်လို့ပြောရမှာပေါ့ဟုတ်ကဲ့အဲ့လိုမျိုးမြန်မာပြည်သူလူထုကိုလည်းကလည်းပဲဒီဆရာနာရှင်တွေကိုလက်နဲ့ခံပြီးတော့မှဒါတော်လာမှပဲရတော့မယ်ဆိုတော့ဟိုအနေထားကတော့ဒါဟိုဥစ္စာပေါ်တော့ဒီမြန်မာပြည်ဒီနိုင်ငံရေးချစ်ချင်သေးမှာဟိုပြောမယ်ဆိုလို့ရှိရင်တော့ဒါအိုထူးခြားတဲ့ဖြစ်ပေါ်ကြိုးတင်မှုဖြစ်တယ်ဗျ။တခြားတိုင်းရင်းသားလူမျိုးတွေအနေနဲ့လည်းဒါဗမာပြည်မနေပြည်သူလူထုနဲ့အတူတူလက်တွေ့ဖို့ဆက်တော့ဟိုဒါလိုင်းကြောင်းတစ်ချင်းတွင်းသွားတယ်လို့ပြောလို့ရတယ်။ဟုတ်ကဲ့ဒီ AA တာဝန်ရှိသူတွေနဲ့ဒီ NUG ပေါ့လေမြို့သားညွေအစိုးရတာဝန်ရှိရသူတွေတွေ့ဆုံဆွေးနွေးကြတာဟိုအဲ3-4ခေါက်ရှိပြီပြီးတော့အလားအလာလည်းကောင်းတယ်ဆိုပြီးတော့မှဟိုသတင်းတချို့ကျွန်တော်တို့တွေ့ပါတယ်ခင်ဗျ။ဆိုတော့အဲ့ဒါတကယ်ပဲလားပြီးတော့ဒီ AA အနေနဲ့ကຫນွေဥတော်လည်းမှာဘလို့ပါဝင်နေတယ်ဆိုတော့တရားဝင်အနေနဲ့ဗာများပြောနိုင်မလဲခင်ဗျ။ဟိုလုံးလုံးတင်တော့ကျွန်တော်တို့ဘာမှမရှိသေးရမရှိသေးဘူးဗျ။ဟုတ်ကဲ့နောက်ဆုံးအနေနဲ့မေးချင်တာကတော့ဒီຫນွေဥတော်လည်းကာလာပေါ့နော်မြန်မာပြည်တနန်တလျားပေါ့ပြန်ကြည့်လိုက်လို့ရှိလို့ရှိရင်ဒါစစ်ကောင်စီအနေနဲ့ကဒါစစ်မျက်နှာအားလုံးမှာစစ်မျက်နှာဖွင့်ထားတာပေါ့လေ။ဆိုတော့အခု AA နဲ့ပါထပ်ဖြစ်လာပြီ။ဆိုတဲ့အခါကျတော့အခုဖြစ်လာတဲ့ဒီရခိုင်ပြည်နယ်အတွင်းမှာဖြစ်လာတဲ့တိုက်ပွဲတွေရဲ့စစ်ရေးအလားအလာကောဘယ်လိုရှိပါလဲခင်ဗျ။အခုလက်ရှိအနေထားကဒီရခိုင်ပြည်ပါတိုက်ပွဲတွေဆက်ပြီးတော့ပြင်းထန်လာမလားတိုက်ပွဲဒီကဲပုံပြီးတော့ပြင်းထန်လာမလားဆိုတာကတော့ဒါမြန်မာစစ်တပ်ရဲ့စစ်ရေးလှုပ်ရှားမှုအပေါ်မှာအများကြီးပြင်းထန်နေကြ။ဒီအခုဒီတိုက်ပွဲတွေဖြစ်နေဆိုတာကလည်းပဲဒီမြန်မာစစ်တပ်ဘက်ကနေပြီးတော့ကျွန်တော်တို့ရခိုင်တပ်တို့တိုက်ပွဲတွေအချိန်ကြီးထားတဲ့နေရာကိုဟိုဝင်ရောက်လာတဲ့ပြည်သူတွေတိုက်ပွဲဖြစ်တာကျွန်တော်ဒီဒီလိုပတ်ကနေပြီးတော့ဒီဖြတ်ပြီးတော့ဒီချင်းချင်းနေနေချင်းကိုဟိုခုတ်ကြည့်တယ်လာမလုပ်ဘူးဆိုလို့ရှိရင်တော့တိုက်ပွဲကတော့ဒီ
ဆက်ပြီးတော့ရပ်တန်းသွားနိုင်တဲ့အနေအထားရှိတာ။ဟုတ်ကဲ့ဆရာခိုင်ဒုက္ခအခုလို့ဖြေချပေးတဲ့အတွက်မြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးပါပဲခင်ဗျာ။ဟုတ်ကဲ့ပါ We fight for freedom